ကိုပြရတဲ့မျိုးပေါ်မှာတို့ဒီစာအုပ်ပုံချမ်းလေးတွေဆွဲကြည့်အောင်เนาะပုံချမ်းလေးတွေဆွဲတဲ့အကမှာဒီရဲ့ဒီ 2D ပုံချမ်းတွေကိုကျွန်တော်တို့က 3D ပြောင်းပါပြောင်းတဲ့အခါမှာ 2D ပုံတွေကိုမချန်ဉီးဘူးဆိုရင် delete object ကိုကျွန်တော်တို့က wanta ပေးရမယ်အဲ့တော့အရင်ဆုံးကျွန်တော်တို့က delete object ကိုဟို delete object setting ကိုဝင်ချိန်အောင်เนาะ D E N O O B G လို့ရိုက်ရတယ်မပြီးအန္တခေါက်လိုက်မယ်သူ့ရဲ့ tempo ကအဲ့ဒါဒီ0ဆိုရင် ပုံတွေအကြံနေခဲ့မှာ1ဆိုရင်ဒါမကြံဘူးဟုတ်ပြီနော်ဒါ1ဆိုရင်ဟိုဆွဲပြီးတာနဲ့အဲ့ဒီပုံတွေကပျောက်ပြီးသားဖြစ်သွားလိမ့်မယ်ပေါ့နော်ပြီးရင်နောက်ခေါက်လိုက်မယ်အဲဒီက node point လေးတွေဆိုတော့ကျွန်တော်တို့ကဒီ objects တွေမှာ node point လေးတွေ on ခဲ့လာကြည့်လိုက်အောင်ဟုတ် node တွေ on ခဲ့ပြီးအိုကေဒါဆိုရင်တို့ဆွဲကြည့်မယ်နော်အဲဘောင်လေးယူမယ်ဆွဲမယ်အော်ဒီမှာ none အော်ဒီမှာ none ဒါဘာလို့မြင်မရုံ 36 36ကိုယူအနာခေါ့ဟဟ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 ဒီဘက်ကိုလည်းဆက်ဆွဲမယ်ကဲအနာဆက်ခေါ့လားဘောက်ကွန်မန်ယူပြီးသားဟောဒီမှာ no ဟောဒီမှာ no under call 936ကလည်းဝင်ပြီးသားเนาะပြီးအနာခေါ့ဘောက်ကိုဆွဲမယ်ဟောဒီမှာတမန်ဟောဒီမှာတမန်အပေါ်ကအမြင့်36အနာခေါ့ဟောဒီမှာတမန်ဟောဒီမှာတမန်โอเค ဒီအရ <c Ris ons> ေအ voilà. okay. ာလို့ဆိုမြဲလေကအက region လောက်ပြီးသားဆိုတော့ကျွန်တော်တို့က control shift e control shift e ဒါပါတော့ press f ဟုတ်တယ်နော် press f okay သူ့ကိုကျွန်တော်တို့ဘလောက်မြင်မရုံဘလောက်မြင်မရုံဆိုရင်သူ့ကိုကျွန်တော်တို့က72ထားလိုက်မယ်เนาะ72 okay ဟောဒီနောက်ကလေလို့လို့ကြည့်မြင်ကျွန်တော်ကကျွန်တော်တို့ press f လေးနဲ့ပဲတွားမြဲ press f ကိုနေ view ဒီ <mile> object က okay? ိ <isf premature ly in birth>. ု select လုံဒါမဲ့ကျွန်တော်တို့ကအများကြီးလုပ်မှာကျွန်내ဒီဘက်ကလေပါအောင်မှာဆိုတော့ multiple ကိုယူလိုက်မယ်เนาะ multiple ကိုယူဒါကို select လုံဒါကို select လုံ under call 3ရဲ့ menu ကိုတော့ကျွန်တော်တို့က48ထားလိုက်မယ်ဟုတ်ပြီနော်အဲ့တော့သူတို့နောက်ကအလေးတွေကို h2 နဲ့တင်မယ်အဲ့တော့ h2 ကို2ကိုယူလိုက်အဲ့ယူပြီး select လုပ်မယ်ဒီ object polyline ဒီ object polyline diojet boring line diojet boring line duplicate ပါဆိုတော့အားလုံးကို duplicate ရင်တဲ့ object တွေကို select လုပ်ပြီးဆိုအနာခါအဲ့ဒီမှာ duplicate ထွက်လာကြီးဘက်ကိုထွက်သွားတော့ direction ပေးမယ်เนาะ direction ဒီဘက်ကိုထွက်မယ်ဒီရဲ့အမှတ်ကို map point လောက်ယူလိုက်မယ် okay ဟောဒီရေဒီဂျီတက်ဒီအသေးလေးကိုနှုတ်မယ်နှုတ်မယ်ဆိုတော့တို့ stress ပေါ့เนาะဒီမှာ boolean operator တွေတွေကနေပြီးတော့အလေအားဟာလေး solid stress ဆက်ရှိတယ် အဲ့ရလေးကိုချဲ့နေလိုက်မယ်ရွေးလိုက်မယ်ရွေးပြီးရင်ဘယ် object တွေညှို့မှာတော့ဒီ object တွေကနှုတ်မှာ 3D solid ဒီ object တွေကနှုတ်မှာ 3D solid ဒီ object တွေကနှုတ်မှာ 3D solid ဟိုပြီးရင်အသာခေါက်လိုက်မယ်ဘယ်သူတွေနှုတ်မှာတော့ဒီဟာတွေနှုတ်မှာနော်နှုတ် object ကို select လုံ 3D solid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  အလုံးအဲနှုံနှုံမဲ့ object တော့အနုတ်ခံ object တွေရောရွေးပြီးဆိုရင်အဲ့ဒါခေါက်လိုက်ဟောဒီမှာနှုတ် writeData ဖြစ်တာပြီဟုတ်ပြီနော်ခင်ဗျာကျွန်တော်တို့ကကိုဒီစာအုပ်ကိုအရွယ်တကူပုံချမ်းလေးပြရလိုရရယ်ပေါ့နော်ဒီတခြားနေရာ mali လည်းဒီမှာဆွဲထားတဲ့ပုံလေးတွေရှိပါတယ်အဲ့ဒီ layer တွေကျွန်တော်တို့အကုန်လုံးဖွင့်လိုက်မယ်ဆိုရင်ဒီမှာ layer ဒီမှာ toggle all layer ဆိုရင်အဲ့ဒီ layer တွေအကုန်လုံးဖွင့်လိုက်ရင်ဒီမှာကျွန်တော်တို့ဆွဲထားတဲ့ပုံချမ်းလေးတွေဒီမှာမြင်နေရပါပြီဟုတ်ပြီနော်ခင်ဗျာ ဒီလိုဗီဒီယိုသင်ကစားတယ်တော့ပြောခဲ့တယ် 3D Modify Studio ပေါင်းပြီးတော့လုတ်ပြလိုက်တာပေါ့နော်